いいね。じゃあオーバーベイ。オーバーティング。久しぶり、ほら久しぶり。久しぶり。Okay, jadi apa wide red one lah ba? One lah. Boleh dah siap boleh no? Okay, taro tu boleh ni no? Tiga ni amaro. Oh, you win lah itu. Now that two lah ba. Tiga siap boleh ni me. Now that siap itu lah umpah gua itu. Two lah ba. Okay, now that the long pop do again, we are not three the bar. Oh, he. Okay, Magaro, four the bar. Four the bar. Okay, I need nine to drive in it. Job on it, left over. Kudia, you room me out, no? What have I got opinion? Cold lap, Paddy Pagabe, G, say shit on my boy, you pinned up. Cold lap, you know? Friday, you are Lima Piatari, you know? Oh, lap. Okay, I'll fight with you, but I do it. Lap over. Okay, fight check it through right there, no? Moi! Left four, ba? Left four, ba? Who take the idea, no? Okay, go on, eh? Go on, eh? No, stop it. Okay, put it. Ay, dear. Right! Go on, eh? Pull up, ba? Pull up, no? Four lap ball. Okay, it's high there, no? Oh, yee. We don't want to do it. Five lap to drive, you know? Five lap ball. Oh, Marie. Lap five bar. Kau sih mana ni ni le? Aku tu nak amian ini dah tu, cila muka no. Pai leba. Kuda tu lebi. Lepai ba. Lepai ba. Kuya, daily ni, kain dua naik way biasa, tengah mac naik way biasa. Okay, one five bar. Okay, five jump kau biasa, five one bar. Five one bar, kau dah kau cakap macam mana, jangan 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 naik. Okay, fight two wide, no? Boy, it's a chance. Sit one, ma. Sit one. Sit one. Okay, now that the local got it, 7-1, ma. I did a little bit of a lot of water. I did a little bit of a lot of water. I did a little bit of a lot of water. Father, boy, can you power it? Come, buddy. Hey! Eight one. Okay, Magaro, eight one, ya no. Magaro. Where are you? No, nine more. Queen more. Say, she go. Eight. Ready to.
ပကကြီးပဲဗျာနော်လောကယူမရဘူးဗျာကွဲပြီးတော့မလို့ဟိုကွဲပြီးရမှာအဲ့ဒါကိုဒီမှာလွှဲစီလွှဲရမှာဘူးဗျာဒီကတော့ခိုင်မော်ကြီးကပြန်ပြီးတော့အဲ့ခါမှာ91ပါမော်ကြီးရဲ့တချင်ကပိုင်ကြောဖြစ်သွားပြီနော်ဟောပါတော့လေဆိုတော့ဒီတော့အမရိတ်ပြန်ပြီးတော့ဖြတ်ထားပြန်ပြီနော်သူတို့ပြင်မှာဟုတ်ချောင်းရဲ့တင်ပြီးတာဒါကတော့ဟာပြည်ရတော့ပြန်ရမယ်တဲ့ကောင်ကခိုင်မော်ကြီးကချသွားတယ်1 9ပါ1 9ဟုတ်တယ်ကွေဒီဘက်ကြီးတွေကလည်းယူမရောက်ကြတော့သူနိုင်ပါဒါလေးတော့ပိုတက်တော့ဘာထွက်နေလဲလို့ပေါက်သွားရဲ့အတွက်သူနိုင်ပါအခြေအောင်ညောင်းနေလို့ကျွန်တော်ပြန်ပြေးလာတော့ဘာလို့ပြန်ပါသူနိုင်ပါအမ92ပါ92ပါဒီ Friday တော့စားလို့ပါကြားရကမတူနိုင်ပါကောင်းတယ်ခင်ဗျာမ92ပါ92ပါဖြစ်သွားပြီဗျာเนาะ Friday service မတန်တူပါဗျာเนาะဟိုင်းမော်ကြီးတော့နှမပါเนาะဟေးတီးလေးနေရာရခိုင်နေပူပြည့်တယ်เนาะတူတန်းပါဗျာเนาะဘကမော်ကြီးတို့ကတော့နှမပဲရစီရေဗျာเนาะဟုတ်ပါဘူးဟုတ်ပါဘူးโอเคရခိုင်စားပြီเนาะဟေးโอเคกันว่าตะมัดแท้อย่างวะ3ละบา3จ้ะ3บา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 11 3ပါ11 3ပါ Okay ဒီဘက်10တားနေပြီနော်ဘတ်12 3ပါ12 3ပါ11 3ပါ Hey ဒီမှာတွေ့ပါဗျာနော်ဟုတ်ကဲ့ပါကွာဟုတ်ပြီဟဲ့ဒီလိုဟဲ့ဘိုးတွေ့ပါဘိုးတွေ့ပါနော်ဘိုးတွေ့ချီလိုလည်းကတ်တယ်ကျွန်တော်ကြားအားပေးပါဟုတ်ကဲ့ပါတွေ့ဖို့ပါတွေ့ဖို့เจอได้เงินเต้วีด้วยนะโคตรด้วยป่ะโคตรด้วยป่ะด้วย4 4ป่ะတွဲဖို့ပါတွဲဖို့ဟိုဘက်ကအင်းကြီးစုနေတဲ့ဘူးလေမော်ကြီးရခဲ့ပါနော်ဟုတ်ပါဖို့ပါကဲအမကတော့ဟုတ်ဖို့ပါဘယ်လိုရလဲဗျာနော်အမကဟုတ်ဖို့ပါကဲလိုင်းနဲ့ထည့်ထားပြန်ပြီဟုတ်ဟုတ်ပါဖို့ဟုတ်ပါเดี๋ยวเดี๋ยวเดี๋ยว
fight ဟုတ်ပါ fight ဟုတ်သူကြောက်ပါရဲ့ကွာသူမဲ့စားလို့လက်တာကားပါလေဖြစ်အောင်သူကြောက်ပါရဲ့ကွာကဲဖြုတ်လာပြန်ပြီငါသက်ရှိမှာကဲမကတော့စစ်ဟုတ်ပါပြီးတော့ပြီးတော့ဆက်ဆက်ပို့တယ်နော်ပြီးတော့ဟေး။ဟိုနေမနော်ချခိုင်။ဟော။ကောင်းပါလေ။ကဲအမကတော့လိုက်ပြန်ပြန်။ဟော7ဟုတ်ပါ။ပြေးပြေးချင်း7လေးနဲ့အမကလေးရှာရှာပြီးတော့မော်ကြီးတို့ကတော့အမတ်တွေလိုက်လာပြန်ပြန်နော်။ဟုတ် 7 မှာမကတော့ဟုတ် 7 မှာဟုတ်ကဲ့ပါဝေးဟေး 7 ဟုတ်ပါ 7 ဟုတ်ပါ 7 ဟုတ်ပါရန်ကုန်နော်ဟုတ်တယ်ကွနော်ကိုရနောက်24လောက်ကျမနော်24ကြုံမနော်တော့ချီရကွယ်ကဲအေးဟုတ်ဖြစ်သွားပါနော်အေးဟုတ်ပါအထောက်ကျမှာနော်ဟုတ်ကဲ့ဘုမနေ့ကကျွန်တော်ရဲ့စိတ်ကစားဘွားတွေတွေ့ရစိတ်ညစ်ဘုမကပါနိုင်ဟာရဲ့ဘုမပါပါတောင်ထဲမှာပေါက်တယ်ဒီလေပွဲရတော့ပြန်စပါဦး။ရေးပါအပြရဲကြောက်ဘုံမျိုးလေး။ဘာပဲပွဲပြဲပြ။ဒါပေမဲ့ဝင်းနေတူတယ်။တကယ်ရေးပါကြတာမရဘူးလား။အဲ့ဒါကြောက်။ဟုတ်ကျွန်တော်တက်ပဲပြ။တော်တော်ဝိုင်းလည်းပြောတာကွာ။ဟုတ်တယ်ခိုးလိုက်မယ်တော့ကွေး။ဟမ်။ကွေးကွေးမယ်။ညရမယ်။အဲ့ဒီအဲ့ဒါတော့။ဘာပြန်ခွန်းလဲ။ညရတာကတော့။ဝင်းရတယ်။ဟုတ်ပြီ။ဘာလို့ဆက်ရလဲ။ဟုတ်တယ်။ဟုတ်တယ်။အဲ့ဒီအဲ့ဒီကတော့တော့ဝင်းရကြီး။ဟေး။ဝေးဝိုင်းပြန်နော်။ဝေးပါ။ဟုတ်ပါ။အေးဟုတ်ပါကဲဟိုဘက်ကတော့တခိုင်တည်းစပိတ်တွေကတော့နင်းနေပြန်တော့အမှဒီဖေးဖေးချင်းလိုက်လာတယ်ဗျအဲ့ဒါဟုတ်ကဲဒီဖြစ်သွားတဲ့အတွက် 9 ဟုတ်ပါ 9 ဟုတ်ပါကဲဒီဖြစ်ပြန်ကြည့်လို့တစ်စည်းလောက်ကဲဒီတစ်စည်းလောက်ပဲကဲဒီဖြစ်တစ်စည်းလောက်ပြန်ကြည့်လို့ရောပြန်ကြည့်လို့တဲ့ဘွားတတ်ထားတယ်ဗျာနော်ဟုတ် 9 ပါဟုတ်နိုင်ပါအားကြီးဒီလိုလက်ဆောင်ပါဟုတ်ကဲ့ပါလို့ဟုတ်ပါဟုတ်ပါအေးရေဘယ်လိုလဲဘာဖြစ်လို့လဲကဲမကတော့တန်းဟုတ်ပါရေဘူးလေးပဲပါအောင်ဟာလည်းနားလည်းအောင်ညောလည်းဘယ်တည်းလဲတော့စီးကြပြောင်းနော်ဟဲ့ရုပ်ဒီရပေါ်ရှုံးလိုက်မယ်ဟုတ်တယ်ကွနော်ပေါ်နော်စားခတ်မှရမှာဗျာအခုအမကလက်ဟုတ်ဖြစ်လာပြီကြာဒီကဲဒီကဲတန်းဟုတ်ပါနော်တကယ်တန်းဟုတ်ဒီ Friday ဒီရှင်းပြန်ဆောင်ပြီလားပတ်သွားပြန်ပြီဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်တမ်းပါခုချင်းမှုပဲရှိရဆောင်ဘိုးဘိုးတွေစီမဲ့ပါတယ်ဝဲဘသူနိုင်သွားလဲဆိုတော့ကိုကြီးအသေးလေးတို့နိုင်သွားလဲကွာနော်မော်ကြီးဟိုအသေးလေးတို့ရခီးတို့နိုင်သွားလဲကဲဒီပါပြီဒူးလေးနဲ့ဆက်ရတယ်ကတဲ့ပြန်ဆက်ရပြန်ပြီပေါင်းသွားခဲ့တယ်ပေါင်းသွားတဲ့အတွက် point တမ်းဖြစ်သွားပြီဗျာနော်တခိုင်ရန်လောရတယ်ဗျာနော်ပိုက်ဘောအလုံးတက်ချလိုက်တာအောင်းရတယ်ဗျာနော်ဝင်တန်းပါမင်းအဲ့ဒါဆက်ပါရမယ်တာကြနေကြတာပြည်ပြီးလောက်ကားဒီကားလည်းလုံးဆုံးရှိနေတယ်ဘဝတော့လည်းဆုံးမပြောဘူးဒီအောက်ကကိုဦးရဦးစေရတဲ့ပေါ်ကြောက်ပါလားဖာဘာလဲဘယ်ဒီလိုကြတော့သိမှုတယ်လားပြောတာဘယ်လိုလိုက်ရလဲပြန်ပြန်ပြပါရမင်းတိတ်ဆောက်နေမှာတော့ဟုတ်ပြန်ပါ
ကျွန်တော်တရားဟောင်းလေးပြန်ဆွတ်နေပြီပြင်ရပြီနော်တကယ်ပြတ်ထုတ်ကိုကျွန်တော်တရားဟောင်းလေးပြန်ဆွတ်နေပြီနာမည်ကဘာလို့သူခရုတ်ကမယ် ပြန်ဆွတ်ပြီပြင်ရပြီနော်နားအောင်လို့ပြန်ဆွတ်ပါနဲ့လေမေးတာလေမေးတာလေရတယ်ခင်ဗျာမပြောပါနဲ့ပေါင်ပါလေကဲပွိုင်11ပါပါကဲဒီဘက်ကလုံးမင်းဖြစ်နေပြီပြန်တော့စပင်းနေပဲပွဲသိမ်းသွားမလား11ပွိုင်ပါ11ပွိုင်11ပွိုင်ဘယ်ကမလို့လဲတေးကောင်းပါလေအဘွားရှင်တိုင်းလည်းပြောမယ်ဘွေ11ပါ11ပွိုင်ပါ11ပွိုင်မလား11ပွိုင်ပါမြေကပါလေချုံးကလွဲလာလေလွဲတော့ဆက်မလို့လေဒီလားဆက်ရမလားဟုတ်တယ်လွဲရမလားအားလေးတွေတက်ပါလေအဲ့ဒါလည်းရရမလားအဲ့ဒီမှာဆက်လို့ရတယ်ဟုတ်ပါတယ်ဆက်ချက်ပါပါလေဟုတ်တယ်ဆက်ရမလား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 ဟုတ်ပါတယ်ဆက်
ဆိုတော့ကဒီခိုင်တို့စားပြီးပြင်ရထားရေဗျာနော်ဟောဆိုပါဘူးဘယ်သူတွေဆဲနေအောင်ကိုအဲ့ဒါသူတို့ကာယကရှင်တွေတပြောပါဗျာနော်အဲဒီကဆဲနေအောင်ကိုဘန်းမယ်နော်အခုရဲ့ခန်းစားချက်ကိုလည်းနားလေဗျာဘာဖြစ်လို့ဆိုတော့ချုံးရင်တော့ပြရတယ်နိုင်ရင်တော့ဒါလိုချင်ကြရပါတော့ဒါကနားလေပါဗျာအခုရဲ့ခန်းစားချက်ကိုလည်းဟုတ်ပါရဲ့ဟမ်เนี่ยเอาดิอีกอย่างเหรอเอาไปเนาะจําไว้เฮ้ยอ๋อเนี่ยบ่มานานแล้วโอ้ซาบิปัดวะเลยเปียเนาะเออเกเลโยไหนวะเนาะทอดจังกูเนาะเอ้ป่วยมาเอ้ป่วยป่วยป่วยเนาะป่วยปั๊กนี้ทอดพี่แล้วอตานี้จ่าตัวเลยด้วยอ่อด้วยป่วยมาด้วยป่วยထောက်လာပြန်ပြီ Friday ကိုတော့ကဲငသေးပွားလေးနဲ့အသာတက်ထားတဲ့အတွက်စားပြစ်ချင်း point point တွေ့ပါ14မှ12မှပါကွယ်ကဲညီမလေးအသေးလေးပြောင်းနေပြန်ပြီဗျာနော်ကဲဟေးအသေးလေးတွေပြပါဦးကဲကြားချင်းတစ်လုံးပောက်သွားတဲ့အတွက်သွားပြီနော်ဟုတ်ကဲ့ပါကိုစနေမနဲ့အနာမလေးရောယူနေရတယ်ကဲနိုင်ရရှိသွားတယ်ဗျာနော်ဟုတ်ကဲ့ပါကိုကြီးနော်ကိုကြီးကိုပိုင်ဆိုရင်ကိုတို့ရဲ့ခန်းစားချက်ကိုတော့နားလည်ပါပြီနော်အားတော့ကျွန်တော်တို့ကိုတို့ကာယကံရှင်တွေတော့ပြောမှရမယ်ဗျဆင်နေမယ်နော်ပြောမှတက်ဆောင်ပေးရဲဒီမဲ့ဒီတောင်းလို့ကူလာပြီ။အားလုံးပဲကျေးဇူးတင်ပါတယ်ဗျာနော်။အဲမှာချစ်ပေးရဝန်ဆိုင်ညီမပြန်နော်။တို့တို့ဒီနေ့အဖွဲ့ကတော့ကျောင်းဆရာဖွဲ့ကတော့ခံသွားပြီဗျာနော်။ကိုဖယ်လေးတို့ကတော့ဘေးကြီးဆွဲတဲ့ဘွဲကိုကျွန်တော်တို့နိုင်ဖို့ချုံသွားခဲ့ဗျာနော်။ဘေးကြီးမဆွဲတဲ့ဘွဲမှာနားပါတယ်တဲ့ရည်နေပါတယ်ဗျာနော်။အဲရည်နေပဲရှင်ထဲမှာတော့အပူတော်နေခံစားနေရပါတယ်။အဲစပယ်ဘယ်လိုလဲ
ဟုတ်ကဲ့ပါခုနကလေးဒါပေမဲ့ဟိုနားလဲပါမယ်နော်သူတို့ရဲ့ခံစားချက်ကိုလေဝေ3သိန်းလွှဲမယ်ကွာကေဘေး3သိန်းလွှဲမယ်ဟုတ်ကဲ့ပါအေးဝါတင်းနေပါတို့ဖြစ်နေပေးပါဘာအလုံးမအလုံးတော့ပေးတာချီချုံနေရရတယ်ဒါလည်းမလဲဘူးဒါမှမဟုတ်ဒီချက်ဆိုးရတဲ့ဘွယ်ကတည်းကကမလေးမင်းပြဆိုးရကိုကြမှာတအားကျွန်တော်တို့ရက်ခတ်ချင်နေတယ်ကဲကျွန်တော်တည်ဝဲရတော့စိုက်တူပြီးတော့ထောက်ချင်နိုင်ပါပြီတော့ကျွန်တော်တို့နေအောင်ချင်းဆက်ပွဲမှာတော့ကိုဖရာကြီးအသေးတော့ပြန်လဲအနိုင်ရရှိသွားပါနော်ကဲလမ်းဝကြည့်အပိတဲ့ဝါသားညီကောင်များနော်အလုံးမကျေးဇူးပါအခုအဲ့ကုန်းမထဲမှာထိုင်ဆဲနေတော့ဘာမှဖြစ်လာမှာမဟုတ်ဘူးနော်ကာကချင်းတွေဖုံးဆက်ပြီးကာကချင်းတွေရှိတဲ့နေရာလိုက်သွားမှလည်းအဆင်ပြေမှာကဲကြည့်ကြည့်ရညီကောင်များနော်ကိုတို့ချီမှာအသေးသေးကမှပိတ်လိုက်တော့နော်ကိုတို့ချီမှာကျွန်တော်တို့အကျွေးရမြတ်တန်းဆိုရင်တော့ကျွန်တော်တို့အများကြီးပါနော်ဒီချင်းလောကတွေမှာကျွန်တော်တို့တိုင်းပင်ခံဖို့တာဝန်ယူမှုတွေနဲ့အလုပ်လုပ်နေအဘိုးရဲ့အချင်းနဲ့ကောင်းတာမဟုတ်ဘူးလားတော့ကလည်းချလောကမှာဂရီမီပဲနော်။ဒါမကြီးကကောင်းတာမဟုတ်ဘူး။ညနေပြောင်းတိုက်ပြီးတော့ဆွတ်ဆွဲမနေနဲ့။ဒီမှာကိုယ့်ဘောက်တော့တိုက်ပတ်။နေရအာချောင်နဲ့ကောင်နေလည်းရှိပါတယ်နော်ဒီမှာ။ဒါကိုရသိမှာပါ။ကဲရှိတဲ့ညီတို့အားလုံးကျေးဇူးတင်ပါတယ်ဗျာနော်။နိုင်မကောင်းညာလေးရနေပြီးတော့။ညာကြီးရှိတဲ့ညီတို့အားလုံးကျေးဇူးတင်နေ။အသေးလေးညီမတွေရောဝင်းရံပြီးတော့ရှေ့ပြေးကိုရမင်းကိုစားပြီးတော့ဗျာနော်။ကဲနိုင်ချလိုက်အောင်ဗျာနော်။နောက်တော့ကျွန်တော်တို့လည်းပါထပ်ပြီးပွဲကြီးဆက်နေပြန်တော့ပွဲကြီးထပ်ပြီးတော့ဖြစ်လာတယ်။ဒီတိုင်းဝင်လို့ပြီးအာချောင်နောက်အောင်လည်းအများကြီးရှိတယ်နော်။ဖြစ်ရင်တော့ကျွန်တော်လည်းပြန်တော့မယ်နော်။ဒီလိုတင်ပါလေ။ဒါကိုလည်းသိရမှာပါ။ကျွန်တော်တို့အခုကျွန်တော်လိုက်တယ်မှာကွန်မန်းနေအကျိုးဝင်တောင်းနေဆိုတာကျွန်တော်ရဲ့တော့တန်အောင်နေကိုလို့စွာနေတယ်လို့ဖြစ်နေတယ်နော်။ကျွန်တော်လည်းအကျိုးရမယ်သူပါတယောက်ပါ။ကိုနေဝင်တို့ရင်မင်္ဂလာပါကိုပျောက်နေမှာနော်။ဖုံးမကန်လို့ဆိုတော့ကျွန်တော်ကဘာလို့ပြရမလဲကိုဖုံးမကန်ဆိုတော့ကိုတို့ရမယ်ဆိုတော့ကိုတို့သူတို့ရှိတဲ့ညလိုက်သွားမှရမယ်လေကျွန်တော်ကိုတို့ဒီရမကုမိုင်းတော်ဝင်ဆက်နေတော့လေအလကားပြမို့ကိုဒီမှာကုမိုင်းလည်းမှကျွန်တော်လိုက်တယ်မှာကျွန်တော်ရဟန်းနာကတွေတက်ကြီးရွယ်ဝကြီးနေတယ်ဆိုရှိရလေပြီးတော့ရှင်ဝဲတွေကြီးတဲ့သူတွေ့တယ်အနောက်ချက်ဖြစ်စီရပါဗျာဒါကိုတို့ရဲ့ခန္ဓာချက်ကိုလည်းနားလဲပါတယ်ကိုတို့ဆိုတော့တင်းကင်းလောက်မရပါကျွန်တော်တို့ဆိုရင်လူတွေပေါ့ချိုးဆိုဆဲကျွန်တော်တို့လိန်ကြီးပြောရတဲ့လူတွေဒီတော့တာဝန်ခံမှုတာဝန်ယူဖို့ရှိရတဲ့အချက်မရှိပဲနဲ့မျက်နှာမှာတိုက်ပြီးနေတဲ့သူအများကြီးပါဒီရှင်းလောက်ကလည်းဒီအားလုံးကျေးဇူးပါကျွန်တော်တို့ဒီအပိုင်းနဲ့လမ်းမလို့နေတော့ကျမ်းမရင်မကောင်းလို့ပါနော်အခုကျွန်တော်မျက်နှာလေးကြရဲဆိုရလဲကျွန်တော်လွမ်းနေမှထင်တယ်ကောင်းမလေးတို့ကောင်းမလေးလွမ်းမြည်ကြည့်အောင်ကျွန်တော်ကလည်းမြေအောင်လို့တော့ပွဲနေတယ်ဟုတ်ကဲ့ဒီလိုလိုက်ပါဦးဆုံးလို့ပွဲနေတယ်ဆုံးလို့ပွဲနေတယ်အားလုံးကျေးဇူးပါဟုတ်တယ်ဆက်ပွဲရှင်လိုက်လို့ပြန်ပါနော်ဟုတ်ပါတော့ပွဲလေးတော့လွမ်းနေမှတင်တဲ့ကောင်းမလေးလေးလွမ်းပြီဟုတ်ပြီဟုတ်ပါတော့ဟိုကဘုရားနောက်ဆက်ပွဲရှင်တော့လိုက်ထုတ်လို့ပြန်ပါနော်အားလုံးကျေးဇူးပါဟုတ်ကဲ့ပါနေပြီးတော့ဆောရနေတယ်